ဒါစမကျေးဇူးပါတယ်ဗီဒီယိုကိုလေးလာသိအောင်နိုင်မို့ channel လေးကိုတစ်ချက် subscribe လုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပြောမယ့်ဟာဒီနေ့စာဖရာတွေကျွန်တော်စာဖရာတွေနေနေပေါ့နော်ဟိုအတုံးများတဲ့ဟို autocad command လေးတွေနော်ဟို common use ပေါ့နော်အဲ့ဒါလေးသုံးနေအောင် autocad ကိုဟိုသူကျောင်းရင်ကြီးတော့အများကြီးအဲ့လိုတက်စီမတိုင်တော့ကောင်းတာပေါ့နော် autocad တန်တဲ့ဘက်တက်ထားတယ်ဒါပေမဲ့တကယ်တကယ်မတက်ဘူးဆိုရင်လည်းကျွန်တော်တို့ဒီစာဖရာလုပ်တဲ့ခါမှာအသုံးဝင်တဲ့ဟာလေးကျွန်တော်ရှိရယ်အဲ့ကျွန်တော် option 1 2 3ဆိုကျွန်တော်ပြောပြမယ်နော် option 1ဆိုတာကကျွန်တော်တို့1 2 3 4ပေါ့နော်1နဲ့4 ठी ကကျွန်တော်တို့တွေတောင်းလာတဲ့ data ရလာတဲ့ဟာတွေကိုကျွန်တော်တို့ကဆွဲရတာပေါ့နော် line တွေ poly line တွေ circle rectangle point ဒီကဒါပဲအဲ့ဒါတွေကျွန်တော်တို့ကဆွဲပြလိုက်တာဟုတ်နော်အဲ့လိုဆွဲပြလိုက်တဲ့ဟာဆိုတော့အဲ့ကော option 1အဲ့တော့ option 1ကိုကျွန်တော်အရင်သွားကြည့်မယ်နော် option 1မှာကျွန်တော်က line ဆွဲမယ်ဆိုရင် elander နော် line တွေကျွန်တော်သုံးတယ်ဘယ်လိုနေရာမှာသုံးလဲ line တွေဥပမာဟို chain zero ကျဲဘယ်လောက်ရှိမလဲအာ pay 100ရှိမှာလား pay 50ရှိမှာလားနော်ဒီမှာဥပမာမှာဒီလိုဆွဲလိုက်တယ်တောင်းလို့ pay 90ရှိရတစ်ချက်နှိပ်လိုက်တယ် chain zero တွေနော်အဲ့လားတောင်းလို့ရပြလိုက်ပါပြီးသွားပြီနောက်တစ်ခါကျတော့ကျွန်တော်တို့ကပိုလီလိုင်း PL under ပိုလီလိုင်းနေရာတော့ဟုတ်ပြီဒီ channel ထဲမှာကျွန်တော်ဘိုင်နဲ့ကပ်မလဲဥပမာဟိုဘောနော်ဒီ area တခုထဲမှာကျွန်တော်ဒီမှာကျွန်တော်ဘေးနေဆွဲတယ်ဆိုလို့ဘေးနေနေပေါ့နော်အဆောက်အဦတွေဆိုရင်အဆောက်အဦတွေရှိမယ်ဟော area ရှိ area ရှိမယ်ကျွန်တော်ပိုင်ဆိုင်မှု area ပေါ့နော်ဒီ area အကြီးထဲမှာပါအနောက်ခေါက်ဒါပိုလီလိုင်းနဲ့ဆွဲတာတော့ဆိုရင်ပိုလီလိုင်းနဲ့ line နဲ့ဘာကွာလဲပိုလီလိုင်းဆိုတာဆလတ်တစ်ချက်ပေးလိုက်အတွဲလိုက်ဖြစ်တယ်ပေါ့နော်ဒါ area အိမ်ပုံနေဆွဲရင်အိမ်ဒီပါပလန်နေဆွဲရင်ဆွဲမယ်အခုရ line ဆိုတာကြတော့တစ်ချက်နှိပ်လိုက်ရင်သူကတစ်ချက်ပေါ်တယ်ဒီဘက်တစ်ချက်နှိပ်ရင်တစ်ချက်တစ်ခုရင်းနေပေါ်တယ်အဲ့တော့ desert မြင်းနေပေါ်တော့အဲ့တော့ဒါ line နေပူလီ line နေကဒီလိုလို့တဲ့ကြောင့်ဒီကကျွန်တော်ပြောပြချင်တာပေါ့နော်ဟုတ်ပြီပြီးတော့ခါကျရင်ကျွန်တော် circle နော် circle ဆိုတော့ comma c c and a အဲ့တော့စကားရကြတော့ကျွန်တော်တို့ရေစာပေတိုင်းတဲ့ခါမှာကျွန်တော်တို့ရေသွင်းနေရှိမယ်เนาะရေရေရေမှာရေသူကတိုင်းနေရှိမယ်အဲ့လိုပုံစံလေးတွေနောက်တစ်ခါကျစကားပဲအန်ဒါဆက်ခေါက်ကျွန်တော်တို့သစ်ပင်လေးတွေကျွန်တော်တို့เนาะဟိုသစ်ပင်လေးတွေကျွန်တော်ခရီးဟိုသစ်ပင်နေရာလေးကျွန်တော်ထည့်ပေးတဲ့ခါကျွန်တော်သုံးတာပေါ့เนาะเนาะကျွန်တော်သစ်ပင်လေးနေရာထည့်တဲ့ခါမှာကျွန်တော်တို့ကဒါလေးကိုပြီးရင်ကျွန်တော်တို့ကဒီအစင်းရောင်လေးနေပေါ့เนาะကျွန်တော်တို့ကဒါ manual ဖြန်တီးလိုက်ပေါ့เนาะဒါကျွန်တော်ကအတော့ဝင်တဲ့ဟာလေးကျွန်တော်ပြောပြတာပါเนาะအဲ့တော့ဒီမှာပြောချင်တာဒီလိုဟာလေးတွေကျွန်တော်အရောင်လေးအစင်းအောင်ပြောလိုက်မယ်ဆိုရင်ဒီကောင်တစ်ပင်နေဆိုရင်ကမှစကယ်လေးနဲ့ကျွန်တော်ဆွဲလာကလေးနဲ့ဆွဲရဲနောက်တစ်ခုက rectangle เนาะ rectangle ဆွဲမယ် rectangle မပြောခင် point ကိုရေးပြောမယ် point ဆိုတာကြတော့ဟိုကျွန်တော်တို့ PO under comma point ဆိုတာကြတော့ကျွန်တော်တို့ရေဥပမာဟိုဒီဘောเนาะကျွန်တော်တို့ဒီ point တွေကျွန်တော်တို့သတ်မှတ်ချင်ချနေတယ်ဘောเนาะအဲ့တော့ point ကိုပြင်ချင် format point style တစ်ချက်နေပြီးတော့ dual style တစ်ခုပြောင်းလိုက်ရပြီဒီမှာเนาะအဲ့တော့ point po under เนาะအဲ့တော့ကျွန်တော် point လေးချောက်အောင်ရတယ်ကိုတိုင်းငယ်တဲ့မှာလမ်းကြောင်းရှင်လမ်းကြောင်းကြောင်းလူလေးပေါ့ဒါ point လေးချောက်အောင်ရတယ်เนาะ po under မှာ under ဒါ point နေကျွန်တော်ချောက်အောင်ရတယ်ပြီးရင်ဒီ line နေဖြတ်လိုက်လဲဘာဖြစ်ဦးနော်အဓိကတော့ဒါ point တွေအဓိကပေါ်လာအဲဒီ point တွေမှာကျွန်တော်ခုနကပြော line နဲ့ line set အတူတူပဲအဓိကပြောချင်တာကသုံးဝင်တဲ့ command ကိုပြောပြချင်တာနော် line နဲ့ကျွန်တော် point တွေသုံးမယ်ဒါ autocad ကိုစပြီးသုံးပြလို့ပြောပြတာနော်ဟုတ်ပြီ line တိမယ်ဘူး line တိမယ်စကယ်တိပြီနော်နောက်တစ်ခုဘာဆွဲလို့ရတယ်လဲကျွန်တော်တို့ rectangle တွေကျွန်တော်တို့ဆွဲမယ်ဟုတ်ပြီအဲ့တော့နော်PL ဒါဒီမှာကျွန်တော်တို့ကဟို area တခုကျွန်တော်တို့ပုံလိုက်နေကျွန်တော်တို့ဒီမှာဆွဲလိုက်တော့ဗောနော်ဒါကျွန်တော်တို့ကစာပြီးတိုင်းလာတဲ့ area ကြီးဟုတ်ပြီဒီကောင်တွေကျွန်တော်တို့ရာဘယ်လိုလဲဥမာဘေးတွေဆွဲခြင်းတက REC rectangle နဲ့ဆွဲ rectangle ကဘယ်လိုသုံးလဲကျွန်တော်ဥပမာပုံတွေထုံးပဲဒီမှာဘောင်လေးခတ်မယ်နော်အဲဒီလိုမျိုးလေးပေါ့အဲပြီးတော့အစာဥပ္ပီးရဲ့ဘေးတွေဆွဲခြင်းနဲ့ဆိုလဲခုနလိုဆွဲလို့ရတာဗောနော် rectangle ဆိုတာ၄000အဓိကဆွဲတာပဲဒါပေမဲ့အချိန်မှာအစာအုပ်ရပါ냐ဆွဲရင်တော့ပူလီလိုင်းလေးနဲ့ပဲဆွဲတာကောင်းပါတယ်။နော်ပူလီလိုင်းလေးနဲ့ပဲ။ဘာလို့လဲအစာအုပ်ရစာပြီးတိုင်းတဲ့ခါမှာရှေ့နောက်တောင်မြောက်တရားမှန်ညီမှာမဟုတ်ဘူး။အိန္ဒိယဆောင်းဆောင်းနေထွက်လာမှာနော်။ဒီ rectangle သွားဆွဲလို့မရဘူးလွဲသွားလိမ့်မယ်။အဲ့တော့ကိုစာပြီးတိုင်းတဲ့ point ကိုပူလီလိုင်းနဲ့ပဲလိုက်ဆက်လိုက်ပေါ့နော်။ဒါလေးပါပဲ။အဲ့
တော့ကျွန်တော်တွေကဒီ point နေလဲဟိုနော်ဒီမှာဒီလိုင်းကျွန်တော်တို့ဘာလို့ရပြီလဲဟို rectangle line နေဆိုရဲဆိုတော့ option 1မှာအဓိကဒီ command thing လေးခုအတင်ရပြီနော်အဓိက draw you option ပေါ့နော် draw option ဆိုတော့ကျွန်တော်တို့ရေးဆွဲတဲ့ option ပေါ့ line နေဆိုတော့အဓိက line ဆိုတာ area လို့ပြောလို့ကျွန်တော်တို့ကလမ်းဘိုင်းမှာဆိုရင်လည်းလမ်းဘိုင်း poly line နဲ့ဆိုတာနော် PL adder poly line ဒါလမ်းဘိုင်းဆိုတော့လမ်းဘိုင်းပဲနော်အဲ့တော့နောက်တစ်ချက်ကိုလမ်းဘိုင်းရှိရင်ရှိရဲ့လမ်းဘိုင်း distance ဘာလို့ရလဲဒါလမ်းဘောက်လို့ဆွဲသွားတာပေါ့နော်ဒါဘာလို့လဲဆိုရင်ဒါ poly line ကိုအသုံးပြုရတာပြောချင်တာရပြီနော်ဒါဆိုရင်ကျွန်တော်တို့ option 1 ကတော့ပြီးသွားပြီနော် option 1ဆိုတာအဓိက draw object ပဲ draw option ပဲကိုဆွဲချင်တဲ့ဟာတွေကိုဒီ command လေးကိုတည်ရတယ်ကျွန်တော်တော်တော်အသုံးဝင်နေပြီနော် line ဆွဲတက်မယ် poly line ဆွဲတက်မယ် circle ဆွဲတက်မယ် rectangle point ဆွဲတက်မယ်ကျွန်တော်အဆင်ပြေတယ်ပေါ့နော်အဲ့တော့နောက်တစ်ခု option 2 option 2မှာကြာတော့ကျွန်တော်ကဘိုင်းရှိလဲဆိုတော့ offset တွေပြတာရှိတယ် fill lecture copy train instant ဒီ command လေးကိုကျွန်တော်တည်ထားရင်တော်တော်အဆင်ပြေတယ်။အော်ဒီမှာကျွန်တော်ကဘာကြံငယ်လဲဆိုတော့ကျွန်တော်ကအဲ copy ပြီးဘာကြံငယ်လဲဆိုတော့ကျွန်တော် move ဆိုတာလေးကြံငယ်ရနော်။အော် move command လေးကိုကျွန်တော်ကြံငယ်ရ။အဲ့တော့ခုနကဆွဲပြီးသား object တွေရှိတယ်เนาะဒီ draw ဒါအဆောက်ဆိုအဆောက်ဒီ object တွေရှိဒီ object တွေကျွန်တော်တို့ဘာလုပ်လို့ရမလဲဆိုရင်ဟာဒါဒီဟာဒီ channel line ဖြစ်မယ်ဆိုရင် channel ကနေပြီးတော့အတွင်းကို block ခွာပါအပြင်ကို block ခွာပါเนาะဒါမှမဟုတ်ဒီ point ကြီးကအဆောက်ရှိဒီဆောက်ကြီးကိုအပြင်ကို offset block ခွာပါရဲ့အဲ့လိုမျိုးသုံးတဲ့ခါကျွန်တော် offset command သုံးတယ် command က o offset ဆိုရင် o under နော်အဲ့လိုခေါ်ကျွန်တော်တို့က offset တန်ဖိုးရိုက်တဲ့ block ကသွားညာလဲ1လား2လား1ဆို1 2ဆို2ရိုက်ထဲလိုက်တန်ဖိုး command ပါဗောနော်ပြီးရင်ဒီအောင်လို့ကျွန်တော်က select ပြီးအပြင်တစ်ချက်ချလိုက်အဲ့လိုမျိုးလေးပေါ့နောက်ဒီ area ကနေပြီးဒီ area အတွင်းကိုအတွင်းကို click ချလိုက် select ပြီးအတွင်း click ချဒါဘာ command လဲတော့ offset command ကိုကျွန်တော်ပြောပြတာဗောနော်နော်ဒါ offset ပြစ်လိုက်တယ်ဗောနော်အဲဒါဆိုရင် offset command ဥပမာဒီလာကြီးဒီပလိုင်းမဆိုရပါဘူးเนาะကားလမ်းမှာဆိုရကားလမ်းပလိုင်းဖြစ်နေရဆိုရင်အဲ့ပလိုင်းကိုကျွန်တော်တို့အခြေဘလောက်ပြစ်ချင်လဲအဲ့တော့တချောင်းမှာစာပြီးတားနိုင်မယ်ကျန်တဲ့ဟောက်ကျော်ကျွန်တော်တို့ပေးအကွာဝေးကိုတားနိုင်ရပြီဒီကနေပြီးတော့ဘလောက်အကွာဝေးမှာရှိမလဲအဲ့လိုမျိုးเนาะဥပမာဒီလိုင်းကနေပြီးတော့မှဒီဘက်ကိုအကွာဝေးဘလောက်ကွာမလဲဥပမာဟို3ကွာမလို့3ပေါ့เนาะဒါဆိုကျွန်တော် offset o under ကျွန်တော်ပြင် offset distance ကိုကျွန်တော် 3 လို့ပြီး under တစ်ချက်ခေါက်လိုက်တယ်ဆလပေးအတွင်းအနာတစ်ချက်ခောက်ပြီးသွားပြီဟုတ်နော်ဒါဆွဲပြီးသားအရာတွေကျွန်တော် option 2ဆိုတဲ့ဟာထဲမှာ offset လို့ကျွန်တော်ဝင်ချလိုက်တာဒါလေးပဲအဲ့တော့ကိုယ့်ရဲ့ဓာတ်ရိုက်နှစ်ခုလောက်ဆိုရဲအဲ့ဒါ offset ပြတာကျွန်တော်ပြောပြတာနော်ဥပမာ channel တွေ line တွေရှိရဆိုအဲ့ line တွေကို block ခွာမှလဲ client ရမယ်ဥပမာတော့ engineer နဲ့ကျွန်တော်လုပ်တဲ့ခါမှာဒီ line ရနေပြီးတော့မှဒီ line ရနေပြီးတော့မှအပြင်5ပြခွာပါ2ပြခွာပါအဲ့လိုခွာလို့ကျွန်တော် offset command ကျွန်တော်တုံးကြီးခွာလို့ရတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခါကျတော့ကျွန်တော်တို့က offset command ပြီးသွားပြီထားပါတော့ပြန်ပြန်ဆွဲပြပါအဲနောက်တစ်ခါကျွန်တော်တို့က failure နံပါတ်6เนาะနံပါတ်6 failure ဆိုတာကျတော့ကျွန်တော်တို့ line ဘိုင်းတွေလုံးတဲ့ခါမှာလိုရင်သုံးပါเนาะ failure ကတော့တိထားဖို့လိုရเนาะအဲ့တော့ command cap တွေကျွန်တော်လုံးတဲ့ခါမှာ failure လေးကျွန်တော်ချွတ်ချွတ်ပြီးတော့เนาะအလွယ်လေးကျွန်တော်လုံးပြလိုက်တယ်ပေါ့เนาะ command က failure က f under r under ဒါလေးပဲဒီ failure တန်ဖိုးရိုက်ထဲလာ failure တန်ဖိုးကဒီအကွေးလေးဒီ block radius ကိုကျင်လဲဆိုတန်ဖိုးရိုက်ထဲအဲကျွန်တော်က2ကိုကျင်2 3ကိုကျင်3 3ဆိုရိုက်ထလိုက်တယ်နော်3 under ပြီးရင်ဒီဘက်ကိုတစ်ချက်ဒီဘက်ကိုတစ်ချက်ဆိုဒီလိုအကွေးလေးဖြစ်သွားတယ်နော် under စက်ခေါင်းရင် failure က command ဝင်တယ်ဟိုဘက်တစ်ချက်ဒီဘက်တစ်ချက် under စက်ခေါင်းရင် command ဝင်တယ်ဟိုဘက်တစ်ချက်ဒီဘက်တစ်ချက်ဒီလိုင်းအောင်နော်ဟိုဘက်တစ်ချက်ဒီဘက်တစ်ချက်လုံးလိုက်ရတယ် under စက်ခေါင်းရင် command ဝင်တယ်ဟိုဘက်တစ်ချက်ဒီဘက်တစ်ချက်နော်ဖိလာကိုသူက radius ပြီးပြီးတော့ကွေးပြရတာပေါ့နော်ကျွန်တော်တို့အသုံးလို့ရသွားတယ်နော်လိုရနော်တိထားလို့လိုတယ်အော်ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဒါဖိလာရလာပြီဒီ line file တစ်ခုဆိုတော့ကျွန်တော် offset command နဲ့ကျွန်တော်အသုံးပြမယ် o enter အဲ3ဆို3 4ဆို4 enter select bay အတွင်းအနာခေါ်လိုက်ဒါနော်နောက်ဆုံးသူကဖိလာဆိုတော့အတွင်းလေးသူကဝင်လာပြီပေါ့ညာနော်ဒါကကျွန်တော်ဘာသုံးတာဆိုကျွန်တော်ဖိလာ command ကိုကျွန်တော်အသုံးပြသွားတာအခုကြောကျွန်တော်တို့ဘာလို့ဆိုရင်အဲ copy move နော် copy ကူးမယ်နံပါတ်9 copy ကူးမယ် move လုပ်မယ်အဲ့တော့ကိုယ့်ရဲ့ပုံလေးရဒီနေရာဒီမှာဥပမာဟိုကျွန်တော်တို့ PO under point နေပါတော့စာရေးတားလိုက်တယ်ပေါ့ဒီနေရာလေးရှိမှာတပွားအိမ်စံပြပြတာ
အဲ့ဒါဒီနေရာ location point တည်ရဒီ location point လေးကိုဒီအစာဦးကိုရွှေ့ပါမယ်နော်ရွှေ့ပါမယ်ဆိုတဲ့ခါကျတော့နော်ဘူးနော်ကျွန်တော်ကတော့ဒီကောင်အရင်ဆက်လက်ပေးလိုက်တယ်ကိုဘူးကျွန်တော်ကောင်ဆက်လက်ပေး m and a ရပြီရပြီဆိုတော့ကိုကညာတောင်းအောင်ကန်ပြီးတော့ဒီလိုလာပြဒီလိုဒီ point လိုလိုလာချပေးလိုက်ဒါမှုလိုက်တာပဲအဲ့တော့ပြောချင်တာ command 3နဲ့ဟာပြောရအောင်နော်ဒီ command တွေပဲကျွန်တော်တို့စာပေးရစာပေးလို့ပြီးတော့ပုံတွေထုတ်မယ်ဆိုရင်ဒီ command တွေပဲသုံးပါလားရမယ်နော် okay အဲ့ပြီးတဲ့ခါမှာကျွန်တော်တွေကဥပမာဘာလုပ်ရလဲဆိုရင်ဟုတ်ပြီအဲ့ copy တိပြီနော် copy နဲ့မူးနေတာဘူးဆိုတော့နေရာရွှေ့ရ copy ဆိုတာကြာကျွန်တော်ပွားတာဒီတစ်ခုပဲနောက်တစ်ခုထပ်ပါမစင် copy co under နော်ဒီအဆောင်တစ်လုံး under ခေါက်ပြစ်ချက်ချပြီးတခြားနေရာကိုကလစ်ချအောင်လုပ်ရတာဒါ copy command နဲ့ကျွန်တော်တို့ကနော်သုံးဝင်နေပါနော်ဥမာပန်းမင်းနေရှိရပန်းမင်းတစ်ပတ်ဆွဲပြီးတော့ဒီပန်းမင်းကိုအစာအုပ်ရဲ့ပြတ်ပတ်နဲ့လိုက်ချမယ်ဆိုရင် copy copy လိုက်ချပါလို့ရတယ် copy command ဘူးကောင်ပါရတယ်နော်ဒါကျွန်တော်တို့ကအဲ့ဒါရပါပြီရင်ဒါပြီး option 2ထဲမှာ offset တိပြီး fill တိပြီး copy command ဘူးလုပ်မယ်ဒီနော်အဲ့တော့ train instant အရန်သုံးဝင်တယ်နော်ကျွန်တော်တို့ survey ကျွန်တော်လုပ်တဲ့ခါမှာဒီ train instant ကအရန်သုံးဝင်တယ် autocad command အဲ့တော့ l enter အဲ့တော့ကျွန်တော်ကဥပမာဒီ line ကနေပြီးတော့မှကျွန်တော်ဥပမာဆွဲရောက်တော့နော်ဒီလောက်ထိကျွန်တော်ဆွဲမိပါတယ်ဆွဲမိသွားတော့ကျွန်တော်ဟုတ်ပြီဒီ distance အမှန်နဲ့ဒီအစားကုန်းတိရရှိရတော့အေးစမ်းမယ်ဒါဆိုကျွန်တော်မလို့ချင်းဒီ chart ကပိုင်းဖြတ်ထုတ်ချင်တယ်ဒါဆိုရင် tr under နှစ်ချက်စလိုက်ခေါက်တယ် tr under under ဆိုပြီး click လုပ်လိုက်တော့ပြတ်သွားအောင်ဒါ train ဆိုတဲ့ command ကိုသုံးပြီးတော့ပြောချင်တာနော်ဟုတ်ပြီနော်အဲ့တော့ train ဆိုတဲ့ command ကိုလက်ရှိမှာဝင်နေပြီလားနော်ဝင်ပြီးတော့မှဒီ line တွေကိုပြန်ဆက်ချင်တယ်ဆိုရင်အဲ့တော့တခြား line တွေကိုဒီ line တွေကိုအရှိကိုပြန်ပြီးဆွဲဆန့်ကျင်တယ်ဆိုရင်ကျွန်တော်တို့ဒီ keyboard မှာ keyboard ပါလေ keyboard မှာအရှိ key ရှိရလေ control ကို shift တို့ရှိရလေအဲ့ shift key လေးကိုဖိလိုက်ပြီးတော့ဒါလေးတစ်ချက်နှိပ်လိုက်တာနဲ့အဲ့ကိုဆက်ချင်တဲ့ line ကိုတစ်ချက်နှိပ်လိုက် shift key ကိုဖိပဲနော်အော်ဒါဆိုရင်ပြောချင်တာ train ဆိုတဲ့ဖြတ်တောက်နေတဲ့ command ကိုဝင်နေရင်ね shift key လေးတစ်ချက်နှိပ်လိုက်တာနဲ့ဒီက auto instant ဖြစ်သွားတယ်ဒါတွဲသုံးလို့ရတယ်ပြောချင်တာနော် train instant ကရှိကီလေးတွေ့တော့ရနော်အဖြတ်ထုတ်ချင်ရင် command ကိုအဆုံးမတောင်းတော့ဖြတ်ထုတ်ချင်တာကိုနှိပ်ချလိုက်ပြတ်သွားအောင်ပြန်ဆက်ချင်ရှိကီလေးတစ်ချက်ပြန်နေရနော်ဟောဒါတော့ပြန်ဆက်သွားအောင်ရတော့အဲ့တော့ဒီ command လေးကိုကျွန်တော်လေ့ကျင့်ထားပြီးကျွန်တော်တို့ order တွေစာဝေးတိုင်းနဲ့ပုံတွေထိုးတဲ့ခါကျရင်ဒီဟာတွေအရင်သုံးဝင်လာပါလိမ့်မယ်ရပြီနော် okay အဲ့တော့နောက်တစ်ခုကကျွန်တော်ဘာလို့လဲဆိုတော့ဟုတ်ပြီအားလုံးပြီးသွားပြီ failure တွေကိုလိုချင်တဲ့ပုံစံလေးတွေရပြီဟုတ်ပြီဒီ line တွေကိုကျွန်တော်မြေပြင်မှာ point ချတော့မယ် point ရိုက်တော့မယ်ဆိုရင်ကျွန်တော်တို့သုံးတကြားပါလေ id เนาะ id id ကတော့ command ခေါက်မယ် i ရဲ့ d ရဲ့ and ခေါက်လိုက်ဒီတိကျင်တဲ့နေရာကို click ချလိုက်ပါဒီနေရာတိကျင်ဒီနေရာကို click တစ်ချက်ချလိုက်เนาะအခု command ဘောက်မှာကြည့်မယ်ဆိုရင် h comma y ပေါ်လာရပါတော့ y h တွေပေါ်လာတယ် under set ခေါက် command ဝင်ပြီးသားနောက်တစ်ပိုင်းဆက်သွားနောက်တစ်ချက်နေ under set ခေါက်နောက်တစ်ဝိုင်းတော့နောက်တစ်ချက်နဲ့အန်ဒါဆက်ခေါက်နောက်တစ်ချက်တော့နောက်တစ်ဝိုင်းအန်ဒါဆက်ခေါက်နောက်တစ်ချက်တော့နောက်တစ်ဘွားရပြီနော်အဲ့တော့ပြီးတော့ခင်ဗျာဒီမှာကျွန်တော်ဓာတ်ရင်းလို့ဘောကြီးကွန်မန့်ဘောက်ကိုဖြည့်ကြည့်လိုက်လည်းရတယ်ဒါဆိုဒီမှာကနန်းနေရှိတယ်အဲ့ဒီကောင်ကိုဟိုတုံးတုံးရရလိုက်ပါနော် point နေရဆိုတုံးတုံးရရလိုက်ပါနော်ဒါမှမဟုတ် print ထုတ်ချင်တဲ့ရုပ်ပိုင်းဆိုင်လို့ဒီကောင် copy ကို exe မှာ paste ချပြီးလုပ်လိုက်ရတာပါနော်ဒါ id ခေါက်ပြီးတော့ data ကိုကျွန်တော်တို့ id ခေါက်ပြီးတော့ data ယူလိုက်တာပါနော် option 3ထဲမှာအဲ့နော်ဒါပေမဲ့အဲ့လိုမလုပ်ချင်ဆိုရင်လည်းအဲ့လိုမလုပ်ချင်တကယ်အဲ့လိုမလုပ်ချင်ဆိုကျွန်တော်ဘာလုပ်ရမလဲဆိုရင် command မှာကျွန်တော်တို့ဟိုအပေါ် f1 f2 ဆိုတာရှိရလေ keyboard မှာအဲ့ f2 ကိုတစ်ချက်နှိပ်လိုက် f2 တစ်ချက်နှိပ်ရင်ဒီမှာ bounce လေးပေါ်လာဒီမှာဒါဒီလိုပဲနော် f2 နှိပ်လိုက်လည်းရတယ်ကျွန်တော် f2 ပဲနှိပ်ပါတယ်ရပြီဒါလေးပဲအဲ့တော့နောက်တစ်ခုကဒီမှာနံပါတ်10 10ကျတော့ list ဆိုတာတော့ID နဲ့တော့သိမှတူချာပါတော့ဒါပေမဲ့เนาะအဲ့တော့ list တိုင်းနေတဲ့ဆိုရင်ဒီမှာ select တစ်ချက်ပေးလိုက်ကိုလုံးချင်တဲ့ကောင်ကို select တစ်ချက်ပေးဒီ line ကို line လို့ select တစ်ချက်ပေးပြီး li ဆိုပြီးတော့ another check ခေါ်လိုက်တာနဲ့ list ဆိုပြီးပေါ်လာသူ့ရဲ့ LAN ကဒီမှာ 32.0293 တဲ့เนาะမီတာရှိရပါတော့အဲ့စားပဲ32မီတာရှိရပါတော့ဒါလေးပါပဲเนาะအဲ့နောက်တစ်ခုဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာဥပမာဒီဟာလေးပါเนาะဒီပက်ပက်လေးဒါလေးပါဦးဆွဲလိုက်ဟာလေးအဲ့တော့ list တော့ကြည့်မယ် li enter li enter ဆိုတာ ਨੇ သူက list ပေါ်လာသူကဒီမှာ area ဘယ်လောက်ရှိလဲ963.3963မှာထားလိုက်မယ်เนาะ963ရှိရတယ်ဒီမှာ963
ကိုကြောက်တုံးရှိရဒါဆိုရင်ကျွန်တော်တို့ကဒီမှာကက်ကူလေတာတွေပါရှိရနော်ဒီမှာကက်ကူလေတာပါပြီးသားဒါမှမဟုတ်ကဖုန်းကက်ကူလေတာနဲ့နှိပ်လိုက်လည်းရတာပေါ့နော်ကက်ကူလေတာနှိပ်လိုက်မယ်တော့ကက်ကူလေတာပေါ်လာကက်ကူလေတာပေါ်လာရင်ဒီမှာနော်စာတစ်ဖက်ရှိတဲ့ unit conversion ရှိ unit conversion ထဲမှာကိုက square meter နေပြီးတော့မှဘယ်လိုမှ convert to acre ကိုပြောင်းရတော့ acre ပေါ့နော်ခုနဘလောက်ရှိလဲ963လား938လားနောက်ထားရတော့96 936ရိုက်ထိုင်မယ်အနောက်ခေါက်လိုက်နော်936ရိုက်ထိုင်လိုက်ပြီဆိုရင်သူက acre ဘလောက်ရှိသူ 0.23 acre ပဲရှိပါတယ်အဲ့ဒါဒီကောင်းကြီးဒီဘလောက်ရှိလဲဒီချမ်းကြီးရိုးချမ်းကြီးဒီနော် 0.231 acre ရှိရပေါ့နော်ရတော့အစကိထွက်လာရရဒါလေးပဲဒါဆိုရင်ကျွန်တော်တို့ရကတော့ဟိုပုံနေရတော့ option 1မှာကျွန်တော်တို့ကတိထားပြီဆိုရင် line polyline circle rectangular point ဒါလေးကျွန်တော်တို့ဆွဲတက်သွားပြီဆိုရင်တော့အဆင်ပြေတယ်เนาะအဲ့တော့နောက်တစ်ခါကျတော့ option 2မှာဆိုရင်ကျွန်တော်တို့က offset တွေ failure တွေ copy move trig instant ဒါလေးကိုသိရတယ်ကျွန်တော်တို့အလုပ်လုပ်လို့ရတယ်ဆိုပြောချင်တာเนาะအဲ့တော့ option 3မှာဆိုတော့ load data ဟာကိုကျွန်တော်တို့ id ခောက်မယ် list ထုတ်မယ်ဆိုရင်ကျွန်တော်တို့ဒီ id ခောက် list ထုတ်တဲ့ဟာလေးကျွန်တော်လုပ်လိုက်မယ်ဆိုကျွန်တော်တို့ရပါပြီပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ရဟိုတခုရှိတယ်အဲ့တော့အခုနောက်လို့ပေါ့နော်ဒီကောင်လေးမှာ line သိချင်တယ်ဆိုဆက်လက်ပေးပြီး li ဆိုပြီးအနောက်ခောက်လိုက် list သူရဲ့ length ဒီဘယ်လောက်ရှိလာမှာရှိ198မီတာရှိရယ်နော်မီတာ200မထားတော့ p 6ပါရှိရယ်တဲ့ဒီ line ကနော် list ထောက်ကြည့်လို့ရအဓိကသုံးမှာတော့ဗောနော် ID ဇာတော့ ID ဇာတော့ကိုသိချင်တဲ့ coordinate တွေပါသိချင်တယ်ဆိုရင် ID ခောက်ပြီးတော့ကြည့်လိုက်ရင်အဆင်ပြေတော့ဗောနော်အဲ့တော့ဒီပုံလေးကိုဖြောက်လိုက်မယ်အဲ့တော့ကျွန်တော်တို့ပြောချင်တာဟိုတော့ဥပမာနောက်တစ်ခုဗာလေးလဲဆိုတော့ကျွန်တော်သုံးမဲ့ command တစ်ခုကျွန်တော်ပြောပါအဲ့လေးကတော့လူသိတော့ဟိုဟာမှတ်ထားလိုက်ဗောနော်အဲ့အဲ့ command ကအဲ့တော့ bonus extra ဗောနော်တခြားရတဲ့ရှိသွားတယ်လူကလေးပေါ့အဲ့တော့ကျွန်တော်ဘာလို့ဆိုကျွန်တော်တို့က HL ဆို construction line ပေါ့နော် HL command လေးပေါ့နော် construction line command နဲ့ HL ပေါ့နော် command အဲ့တော့ဒီ HL ဆိုတာကတော့ construction ကျွန်တော်တို့ plan နဲ့ဆွဲတဲ့အခါကျရင် HL ကိုကျွန်တော်တို့သုံးတယ်ပေါ့နော် command HL under ပြီးတော့ဒီ join ကဒီလူကြီးကြီးဒီမှာဒီချက်တဲ့နေရာဒီဘက်တစ်ချက်ချချက်တဲ့နေရာပေါ့နော် HL မလို့ပြရအောင်နော်ဒီဘက်ချက်တဲ့နေရာတစ်ချက်ကိုချလိုက်နော်အဲ့တော့မှာ auto fa ဒီမှာဖွင့်ထားမယ်ဆိုရင်မြင်ပြပြသွားတာပေါ့နော်ဒီတစ်ချက်ချလိုက်အနာခောက်ပြီးသွားတယ်။ဒါပါတော့ဒါက construction line နဲ့ကျွန်တော်တို့ပါလား construction line ဆိုတာနှစ်ချက်ချဒီကိုတစ်ချက်ချဒီဘက်အောက်ကိုတစ်ချက်ချနှစ်ချက်ချအနာခောက်ရပြီနော်အဲ့ဒါပြီးတော့မှကိုယ့်ရဲ့ဟိုပါပေါ့ PR ဆိုရင်ဒီကောင်းလေးကျွန်တော်ပါလုံးမယ် train မယ်ဒီက under train လိုက်ပြီဒီကောင်လည်းထွင်းလိုက်ပြီโอเคဘာလို့ထွင်းလာလို့မလို့လို့ပေါ့နော်အဲ့လို grind နဲ့လို့ဆွဲလိုက်လေပူ grind နဲ့ဆွဲလိုက်ရတယ် edge line နဲ့တော့ပူလိုက်တယ်အပြီးကျွန်တော် offset over နော်ခုန offset ကိုပြန်တော့ option 2ပြန်တော့နော်ကိုရွှေ့ချင်တော့ offset ဥမာဒီကောင်ကမှာ20မီတာရှိတယ်20အနာခောက်ပြီးတော့မှာ grind နဲ့ကျွန်တော်ဘာလို့လို့ရလဲ construction မှာကျွန်တော် grind နဲ့ကျွန်တော်တတ်မှတ်ပြီးလို့ရရပေါ့နော်ရတယ်နော်အဲဒါလို့ပါပဲအဲ့တော့အဲ့ဒါဘယ်မှာ construction မှာကတော့ ID ထားမယ်ပါဆို ID command တွေတုံးပြီးတော့မှကျွန်တော်တို့ grid line တွေမှာဘာလို့လုပ်ရလဲ ID တွေကောက်မယ်အနောက်ခေါက်နော်ဒီဘက်မှာလည်း101ကိုသိချင်တဲ့နေရာကိုဒီပါနော် I ခေါက်လိုက်တာနဲ့ ID တွေပေါ်လာမှာပေါ့ဒါတွေကို point ရိုက်ချင်လဲရိုက်ပေါ့နော် point point ဆို point point နဲ့ ID command တွေတုံးလို့ရတယ်ဒါဆိုကျွန်တော်တို့လို့ရမှာမသိဘူးနော်အဲ့တော့မှတ်ထားပါ3ခုရှိရတယ် option 1 option 2 option 3မှာဒီကောင်လေးကဒီက server တွေအတွက်မရှိဘူးမသိမဖြစ်လေးပါเนาะဒီကောင်ရဲ့တည်ရင်လှုပ်ရှားလို့ရပဲโอเคเนาะโอเคအားလုံးကျေးဇူးတင်ပါတယ်အဲ့ဒါပုံမှာ server 3D ကိုပေါင်းဆက်သွားပါเนาะဒါက AutoCAD မှာသုံးရမယ့်မူတာတွေပေါ့เนาะ server တရားအနေနဲ့ဒါတည်တယ်ပါတယ်โอเคအား